ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်သမထကျင့်စဉ်ပဲကျင့်ဝိပဿနာကျင့်စဉ်ပဲကျင့်ပထမဆုံးလှုပ်တင်လှုပ်ထိုက်တဲ့ကိစ္စကပါလဲလို့ဆိုရင်ကိုကျင့်တရားကောင်းမွန်အောင်အရင်စောင့်တည်ဖို့လိုတယ်ကိုကျင့်တရားကောင်းမွန်အောင်လုပ်တယ်လို့ဆိုတာပြင်လိုက်တာတခဏလေးပဲကိုကျင့်တရားဆိုတာအကြာကြီးပြင်ရတာမဟုတ်ဘူးအခုမလုပ်တော့ပါဘူးလို့ဒါကိုရှောင်လိုက်ပါပြီလို့စိတ်ထဲကစောင့်တည်လိုက်တာနဲ့နှုတ်ကထုတ်ဖော်ပြီးတော့စောင့်တည်လိုက်တာနဲ့တပြိုင်နက်သူကိုကျင့်တရားလုံလောက်သွားတယ်လို့ဒီလိုဆိုတယ်ရှေးဥစွာသီလစင်ကြယ်အောင်လုပ်ရမယ်သီလစင်ကြယ်အောင်လုပ်တယ်ဆိုတာဘယ်လောက်ကြာအောင်လုပ်ရမယ်ဘယ်နှလလုပ်ရမယ်ဘယ်နှနှစ်လုပ်ရမယ်ဒီလိုမရှိဘူးခုစောင့်တည်လိုက်ရင်အခုချိန်မှာကိုယ့်ကိုယ်စဉ်းစားကြည့်လိုက်ငါငါးပါးသီလစောင့်တည်ထားတယ်ငါစင်ကြယ်နေပြီလို့အာယုံပြုတ်ကြည့်လိုက်တာနဲ့တပြိုင်နက်ငါအခုချိန်ထိစောင့်တည်ပြီးတဲ့အချိန်မှာဘာမှကျူးလွန်ထားတာမရှိဘူးဖောက်ပြက်ထားတာမရှိဘူးငါသီလဟာခုစောင့်တည်လိုက်တဲ့အချိန်ကစပြီးစင်ကြယ်တယ်လို့ပြန်ပြီးတော့အောင်းမေ့လိုက်တာနဲ့တပြိုင်နက်စိတ်ထဲမှာဘာဖြစ်လာတော့ဆိုကျေနပ်အာရမှုလေးဖြစ်လာအဲ့ဒီကျေနပ်အာရမှုလေးကိုအဝိပတိတာရလို့ခေါ်တာပဲစိတ်ထဲမှာနှလုံးမသားမရဖြစ်เสียမရှိဘူးဝမ်းသာစရာလေးဖြစ်လာအဲ့တော့ဝမ်းသာတဲ့အခါကျတော့ဘာဖြစ်လာတော့ဆိုအဲ့ဒီဝမ်းသာမှုကိုအကြောင်းပြုပြီးတော့ပါမောဇ္ဇာလို့ခေါ်တဲ့ဒီနှစ်သက်မှုလေးတစ်ခုပေါ်လာအဲ့ဒီပါမောဇ္ဇာဆိုတဲ့နှစ်သက်မှုလေးပေါ်လာတဲ့အခါပီတိဆိုတဲ့ပို့ပြီးတော့စွမ်းအားရှိတဲ့ခန္ဓာကိုယ်တစ်ခုလုံးလွှမ်းမိုးနိုင်တဲ့ပီတိလို့ဆိုတဲ့စွမ်းအားရှိတဲ့နှစ်သက်မှုတစ်ခုထပ်ပေါ်လာအဲ့ဒါပေါ်လာလိုက်တာနဲ့တပြိုင်နက်ပီတိဖုံးနေတဲ့အခါမှာကိုယ်ခန္ဓာတစ်ခုလုံးဟာငြိမ်းချမ်းပြီးတော့သွားတယ်အဲ့ဒါကဒုက္ခလို့ခေါ်တာပေါ့အဲ့ဒီဒုက္ခရလာလို့ရှိရင်ပတ္တတိဆိုတဲ့စိတ်ရောပါရောအကုန်လုံးငြိမ်းချမ်းသွားတယ်ငြိမ်းချမ်းသွားတာနဲ့တပြိုင်နက်စိတ်ကလေးကတည်ငြိမ်လာတဲ့တမာတိဆိုတာပေါ်လာတယ်အဲ့ဒီတမာတိပေါ်လာတဲ့အခါမှာယထာဘူတညာဏတတနာအာယုန်တစ်ခုကိုစူးစမ်းဆင်ခြင်ကြည့်လိုက်တာနဲ့တပြိုင်နက်အမှန်သိတယ်ဆိုတဲ့အသိဉာဏ်တစ်ခုဟုတ်ကိုကျင့်တရားကိုရှေးဥစွာဆင်ခြင်အောင်လုပ်ပြီးတော့မိမိကိုယ်တိုင်ကသမထကျင့်စဉ်တစ်ခုကိုအရင်ကျင့်ပြီးမှဝိပဿနာကိုအားထုတ်မယ်လို့ဆိုလို့ရှိရင်ဝိပဿနာရဲ့အာယုံဆိုဒီမှာနှမျိုးတည်းပဲရှိတယ်ယုတ်နဲ့နာနှမျိုးပဲရှိတယ်အဲ့တော့ယုတ်ဆိုတာအာယုံကိုသိနိုင်စွမ်းမရှိတဲ့အရာကိုခေါ်တယ်နာဆိုတာကအာယုံကိုသိတဲ့အရာကိုခေါ်တယ်အဲ့ဒီလိုအာယုံကိုသိတာနဲ့မသိတာဒီသဘာဝနှစ်ခုနဲ့ဘုန်းကြီးတို့တွေရဲ့ခန္ဓာကိုယ်ဖွဲ့စည်းထားတာဖြစ်တယ်အဲ့ဒီလိုဖွဲ့စည်းထားတာဖြစ်တော့ကိုယ်ဘဝတစ်ခုလုံးကိုခြုံကြည့်မယ်ဆိုရင်ပြင်မအာယုံကိုသိတဲ့အရာနဲ့ပြင်မကအာယုံကိုမသိတဲ့အရာဒီယုံနဲ့နာနှမျိုးပဲရှိတယ်ဆိုတာထင်ရှားလာတယ်အဲ့ဒီယုံနဲ့နာနှမျိုးပဲသိရှိတယ်ဆိုရထင်ရှားလာတဲ့အခါမှာဝိပဿနာကျင့်စဉ်တစ်ခုကိုသမထအားထုတ်ပြီးမှကူးကျင်တယ်ဆိုတဲ့ပုဂ္ဂိုလ်ကဘာကစပြီးတော့ရှုသင့်တယ်လဲလို့ဆိုလို့ရှိရင်နန္တရားကစပြီးတော့ရှုသင့်တယ်သမထကျင့်စဉ်ကျင့်လို့အာယုန်တစ်ခုပေါ်မှာစိတ်ဟာတည်ငြိမ်လာပြီဆိုတဲ့အခါမှာအဲ့ဒီတည်ငြိမ်လာတဲ့စိတ်ကိုပဲဝိပဿနာအာယုံအဖြစ်အသုံးချပြီးတော့ဝိပဿနာဘက်ကိုကူးတာအဲ့ဒါသမထယာနိကပုဂ္ဂိုလ်ကနန္တရားဘက်ကကူးတယ်လို့ဒီလိုပြောတာဝိပဿနာယာနိကတတ်သွားတဲ့အခါမှာနန္တရားဘက်ကမကူးပဲနဲ့ထင်ရှားတဲ့ရုပ်တရားတစ်ခုကိုအခြေပြုပြီးတော့သွားရမယ်ဆိုလိုတာကဝိပဿနာတတ်သွားခြင်းလို့ရှိရင်ယုတ်ကစရှုပါလို့အဲ့တော့ဒီအကြံပြုချက်ဟာလုပ်ရမယ်လို့ပြောတဲ့ဟာမဟုတ်ဘူးလုပ်သင့်တယ်လို့ပြောတာသမထယာနိကပုဂ္ဂိုလ်ဒီယုတ်ကစမရှုရဘူးနာကပဲရှုရမယ်လို့ဒီလိုဆိုလိုတာမဟုတ်ဘူးလွယ်ကူတဲ့နည်းစနစ်တစ်ခုဖော်ပြတယ်ဝိပဿနာယာနိကပုဂ္ဂိုလ်ကလည်းပဲနာအစမရှုရဘူးယုတ်ကစရှုရမယ်လို့ဆိုတာလွယ်ကူတဲ့နည်းစနစ်တစ်ခုကိုပဲပြောတာအဲ့တော့ဘယ်ကပဲစရှုလို့ရတယ်ဆိုတာတော့မှတ်ထားမှာပေါ့ကိုယ်အစဉ်ပြေတယ်လို့ရှုလို့ရတယ်ပေါ့အေးကောင်းပြီဆိုလိုတာကတော့ဝိပဿနာကူးပြီဆိုတဲ့အချိန်မှာဝိပဿနာဆိုတဲ့အလုပ်ဟာ
အာယုံကယုံနဲ့နံနှစ်မျိုးတည်းကတစ်ခုခုပဲဖြစ်ရမယ်လို့ဒါကိုသိဖို့လိုတယ်ပေါ့ယုံနဲ့နံကွဲပြားသိရမယ်ယုတ်သိပြီးရင်လည်းနံသိမယ်နံသိပြီးရင်လည်းယုတ်ကိုသိလိမ့်မယ်ဒီနှစ်ခုကဆက်ဆက်ပြီးတော့နေတယ်ဘုန်းကြီးတို့တွေကအပေါ်ယံကိုကြည့်ပြီးတော့ယုံနဲ့နံနှစ်မျိုးကိုယုံနံလို့မသိပဲနဲ့ဘာသိလဲငါလို့သိတယ်ငါဟာလို့သိနေတယ်တတ္တဝါလို့သိနေတယ်သူရဲ့ငါရဲ့ဆိုတဲ့အတွေးနဲ့ပဲသိနေတယ်အဲ့ဒီအတိပြောင်းလောက်အောင်လူတွေရဲ့တဏ္ဍာမှာယုံနဲ့နံနှစ်မျိုးပဲရှိတယ်ဆိုတာကိုမြင်အောင်ကြိုးစားအားထုတ်ဖို့အရေးကြီးတယ်အဲ့တော့ဝိပဿနာအားထုတ်တဲ့အခါမှာအဆင့်၃ဆင့်ကိုမှတ်သားထားသင့်တယ်ပေါ့ကိုဟာဘယ်အဆင့်မှာအလုံးလုံးနေတာတုံးဆိုအဆင့်ကျော်ပြီးတော့အလုံးမလုံးရဘူးအဆင့်အတိုင်းပဲအလုံးလုံးရမယ်အဆင့်၃ဆင့်ကိုပရိညာ၃ပါးလို့ပရိညာဆိုတာပရိဆိုတာပိုင်ပိုင်နိုင်နိုင်ညာကသိတာကိုလုပ်တဲ့အလုပ်ကိုပိုင်ပိုင်နိုင်နိုင်သိတာနဲ့ဝိရဝါဒသိတာမတူဘူးလုပ်ငန်းတစ်ခုလုပ်တာတောင်မှပဲပိုင်ပိုင်နိုင်နိုင်သိတဲ့လူရှိတယ်နော်ပိုင်ပိုင်မပိုင်နိုင်တဲ့ပုဂ္ဂိုလ်ရှိတယ်အဲ့တော့ကိုသိတဲ့အလုပ်ကိုပိုင်ပိုင်နိုင်နိုင်သိတာကိုပရိညာပရိပိုင်နိုင်စွာညာသိတယ်ဆိုတဲ့အဓိပ္ပာယ်နဲ့ဝိပဿနာဉာဏ်ဖြစ်တာကိုပဲအဆင့်၃ဆင့်မှတ်ဖို့တကယ်သိရမယ့်အာယုံကယုံနဲ့နံနှစ်မျိုးပဲဆိုတာရုပ်ကိုတွေ့အောင်ရှာနိုင်ရမယ်နံကိုတွေ့အောင်ရှာနိုင်ရမယ်အဲ့ဒီသိရမယ့်ဟာတွေကိုသိအဲ့ဒါလို့သိတဲ့အခါမှာဘယ်ရှုထောင့်ကသိတယ်လဲလို့ဆိုလို့ရှိရင်ရုပ်ရဲ့ကိုယ်ပိုင်ရှုထောင့်လေးတွေရှိတယ်ကိုယ်ပိုင်အမှတ်သားလေးတွေရှိတယ်နံရဲ့ကိုယ်ပိုင်အမှတ်သားလေးတွေရှိတယ်သဘာဝတရားလေးတွေရဲ့မတူညီတဲ့အမှတ်သားလေးတွေရှိတယ်ဥပမာရုပ်ဆိုလို့ရှိရင်အေးနဲ့တွေ့ရင်တစ်မျိုးပြောင်းသွားတယ်အပူနဲ့တွေ့ရင်တစ်မျိုးပြောင်းသွားတယ်အဲ့ဒါလို့ထင်းထင်းရှားရှားပြောင်းလဲဖောက်ပြန်တတ်တဲ့သဘောလေးကရုပ်တရားပဲနံဆိုတာကတော့အာယုံလေးတစ်ခုပေါ်မှာညွတ်ညွတ်ပြီးတော့ဥလှဲ့သွားတဲ့သဘောလေးဥလှဲ့သွားတဲ့သဘောဆိုတာကြည့်ကိုယ့်ကိုနေရင်ကနေပြီးတော့အတန်လေးကြားလိုက်လို့ရှိရင်အတန်ဘက်ကိုစိတ်ရောက်သွားတာဒါဥလှဲ့တဲ့သဘောပဲပေါ့မြင်လိုက်ရင်လည်းမြင်တဲ့ဘက်ကိုဥလှဲ့သွားတယ်အနံ့ရရင်လည်းနံ့ရတဲ့ဘက်ကိုဥလှဲ့သွားတယ်ဟောဒါဥလှဲ့သွားတဲ့သဘောလေးအဲ့ဒါနံရဲ့သဘောလက္ခဏာလေးပဲအဲ့ဒါလို့ဒါကိုစာလို့ပြောတော့နမနလက္ခဏာအာယုံရှိတဲ့ဘက်ကိုညွတ်သွားတဲ့လက္ခဏာလို့ညွတ်သွားတယ်ဆိုတာဥလှဲ့တာကိုပြောတာအဲ့ဒီအာယုံဘက်ကိုဥလှဲ့သွားအဲ့ဒါလို့သဘာဝတရားကိုယ်ပိုင်သဘာဝတရားလေးတွေကိုနဲ့ဒီရှုမှတ်ရမယ့်ယုတ်တရားနံတရားတွေကိုကွဲကွဲပြားပြားသိဖို့လိုတယ်ဆိုပါစို့လုပ်ငန်းတစ်ခုကိုစပြီးဆိုတဲ့အခါမှာအာယုံကိုခိုင်ခိုင်မာတစ်ခုတော့ရှိထားဖို့လိုတယ်ပေါ့ဒါကြောင့်မို့မြတ်စွာဘုရားကဒီအာနာပါနကမ္မထာဆိုတာအလုံးအတွက်အမြဲဖြစ်ပေါ်နေတဲ့အာယုံတစ်ခုဖြစ်သည့်အတွက်ကြောင့်အာနာပါနဆိုတာကိုမဟာသတိပဋ္ဌာန်တုတ်မှာမြတ်စွာဘုရားဟောထားတာရှိထိုင်ပြီးဆိုလို့ရှိရင်ထွက်လေဝင်လေမြတ်စွာဘုရားကိုယ်တိုင်ကိုယ်ကလည်းပဲဖျားဖြစ်အောင်အထုတ်တဲ့ကမ္မထာဟာအာနာပါနကမ္မထာပဲပေါ့သို့တော်ဒီအာနာပါနကမ္မထာဟာလွယ်ကူလို့ပြောတာမဟုတ်ဘူးအမတန်မှတတိအမတန်မှကြီးမားတဲ့တတိအမတန်မှကြိုးစားတဲ့ဝီရိယအမတန်မှထက်သန်တဲ့ပညာရှိဖို့လိုအပ်တယ်တာမန်ပုဂ္ဂိုလ်နဲ့ဆိုရင်ဒီအာနာပါနအောင်မြင်နိုင်မှုမရှိဘူးပေါ့ဒါကြောင့်မို့လို့အာနာပါနတတိထွက်လေဝင်လေနဲ့ပတ်သက်ပြီးတော့တတိထားဖို့စိတ်အာယုံလေးကတတိလေးဟာဒီထွက်လေဝင်လေပေါ်မှာကတ်နေအောင်ပထမခြေတိုင်းအနေနဲ့စတင်ညဝိပဿနာအလုပ်ကိုလုပ်တော့မယ်ဆိုလို့ရှိရင်အဲ့ဒါနဲ့စလိုက်တာညာတပရိညာကိုစမယ်ဆိုရင်စိတ်ညစ်တဲ့အရာကိုကတ်လို့ကိုယ့်ရဲ့ထွက်လေဝင်လေလေးကိုမှတ်နေလိုက်တယ်အဲ့ဒါလို့မှတ်နေလိုက်တဲ့အခါသမထဆိုလို့ရှိရင်တော့လေထီးတဲ့နေရာလေးတစ်ခုပဲကြည့်ဥဆိုင်ပြီးမှတ်တယ်ကျန်တာတွေကိုမေ့ထားလိုက်တယ်ပေါ့အဲ့ဒါလို့ထားလိုက်လို့ရှိရင်တမာတိမြန်မြန်ရလာအဲ့လိုမဟုတ်ဘူးဝိပဿနာကျင့်စဉ်ကိုကျင့်ပြီဆိုလို့ရှိရင်သဘာဝလေးတွေရှုသွင်းလိုက်တဲ့အချိန်မှာသဘာဝလေးဘယ်နှမျိုးရှိတယ်ဆိုတာကိုထင်ရှားသိလို့ရတယ်ပေါ့အာယုံစိုက်ပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်ရှုသွင်းလိုက်တဲ့အခါမှာလေရဲ့လှုပ်ရှားတဲ့သဘာဝလေး
အဲ့ဒီလေရဲ့လှုပ်ရှားတဲ့သဘာဝလေးထိလိုက်တဲ့ထိတဲ့အခါမှာသိနိုင်တဲ့စွမ်းအားအသိစိတ်ပေါ်လာတဲ့အသိစိတ်ရဲ့ဖြစ်ပေါ်ရာဆိုတဲ့အနေအထားရှိတဲ့နာသီးပြားမှာရှိတဲ့ကာယပတာရလေးဟောထိလိုက်မှထိလိုက်တဲ့အခါဒီနှစ်ခုဆုံလိုက်တဲ့အခါသိလိုက်တယ်ဆိုတဲ့ထိသိစိတ်ကလေးအဲ့ဒီ၃မျိုးကိုမိအောင်ဖန်ကြည့်ဖို့လိုတယ်ပေါ့လူတိုင်းမှာမိအောင်ဖန်ကြည့်တယ်ဆိုတာတပြိုင်နက်တည်းတော့ဒီ၃ခုကိုမသိနိုင်ဘူးပေါ့သို့တော့တစ်ခုပြီးတစ်ခုသိသွားရမယ်သိတာဟာဒီ၃မျိုးရှိတယ်ဆိုတာသိဖို့ကြိုးစားဖို့လိုအပ်တယ်ပေါ့အသိစိတ်ဆိုတာအလွန်မြန်တယ်မြန်သည့်အတွက်ကြောင့်ရှူသွင်းလိုက်တဲ့လေလေးကသဘာဝတစ်ခုထိုရှူသွင်းလိုက်တဲ့လေလေးရဲ့ထိတဲ့နေရာလေးကသဘာဝတစ်ခုထိလိုက်လို့သိမှန်းသိတဲ့ပေါ်လာတဲ့စိတ်လေးကသဘာဝတစ်ခုလို့ဒီသဘာဝ၃ခုလောက်ကြည့်လိုက်တာနဲ့တပြိုင်တည်းလေလေးကလည်းပဲသူထိတယ်ဆိုတာမသိဘူးသူလှုပ်ရှားနေတယ်ဆိုတာမသိဘူးနှာသီးပြားကလည်းလေလေးကငါ့ကိုလာထိတယ်ဆိုတာမသိဘူးသိတာကသိတဲ့ကာယဝိညာဉ်စိတ်ကလေးကသိတယ်လို့အဲ့ဒီမှာမသိတဲ့သဘောတရားနှစ်ခုကရုပ်တရားသိတဲ့သဘောတရားတစ်ခုကနံတရားလို့ဟောရုပ်နဲ့နံနဲ့ဒီလိုကွဲပြားသွားနိုင်တယ်ပေါ့အဲ့ဒါအာနာပါနသိတယ်လို့ပဲကိုထိုင်းနေတဲ့အခါကျတော့ထိုင်းနေတဲ့နေရာနဲ့ကိုယ်ခန္ဓာကိုယ်နဲ့ထိနေတဲ့နေရာကိုလည်းအာယုံပြုကြည့်လိုက်အောက်ကထိုင်းနေတဲ့အရာရဲ့ပူရင်ပူတယ်နှွေးရင်နှွေးတယ်အေးရင်အေးတယ်မာရင်မာတယ်ပြောရင်ပြောတယ်ဆိုတာမျိုးထင်ရှားလာတယ်အဲ့တော့မာတယ်ပြောတယ်ဆိုတဲ့သဘောဟာပထဝီဓာတ်ရဲ့သဘောပဲပူတယ်အေးတယ်ဆိုတဲ့သဘောကိုစဉ်းစားလို့ရှိရင်တေဇောရဲ့သဘောပဲအဲ့ဒီမတူညီတဲ့သဘာဝလေးကိုသိတယ်အဲ့ဒီမတူညီတဲ့သဘာဝလေးကိုလက်ခံနိုင်တဲ့နေရာကတစ်ခုပူတာကိုပူမှန်းသိလိုက်တယ်အေးတာကိုအေးမှန်းသိလိုက်တယ်မာတာကိုမာမှန်းသိတယ်ပြောတာကိုပြောမှန်းသိလိုက်တယ်ဆိုတဲ့အသိလေးရတစ်ခုဆိုသူလည်းပဲ၃ခုသွားတာပဲအဲ့ဒါလို့ထွက်လေဝင်လေတယ်မဟုတ်ဘူးမျက်စိကမြင်တော့လဲအဲ့ဒါလိုပဲ၃မျိုးပဲနားကကြားတော့လဲ၃မျိုးပဲနှာခေါင်းကအနံ့ရတာလဲ၃မျိုးပဲတခြားအာယုံစိုက်ပြီးတော့ကြည့်မယ်ဆိုရင်ဒါတွေကလျှာနဲ့အစားစားရင်လည်းပဲတူတူပဲအရသာရဲ့လျှာရဲ့လေရသိတဲ့စိတ်ရဲ့ဟောဒီလို၃မျိုးဒီလိုဖြစ်ပေါ်နေတာကိုကွဲပြားသိလာအောင်နံပါတ်1ကြိုးစားတာဟာညာတပရိညာပိုင်းလို့ခေါ်တယ်ပေါ့အဲ့ဒါတွေကိုမကြိုးစားပဲနဲ့ဖြစ်ပျက်ကိုသွားရှုမယ်ဆိုလို့ရှိရင်တော့အဆင့်ကျော်သွားတယ်လို့ဒီလိုပြောရမှာအဲ့တော့ကိုလောက်ရမယ့်အလုပ်ကဒါတွေကိုclear ဖြစ်အောင်ရှင်းတယ်ရှင်းအောင်ဘာမှကိုစိတ်ထဲမှာမသေးမကွဲဆိုတာမရှိရအောင်သူ့လေ့ကျင့်မှုလိုအပ်တယ်ပေါ့အဲ့ဒါကြီးပဲလေ့ကျင့်မှုလိုအပ်တယ်အဲ့ဒီလိုညာတပရိညာဆိုတာသဘာဝရှုထောင့်ကနေပြီးတော့တရားဓမ္မတွေကိုသိတာညာတပရိညာလို့ခေါ်တယ်အဲ့ဒါလို့သိရင်ကနေပြီးတော့အဆင့်တက်လာတဲ့အခါကျတော့ဘာကြောင့်ဒါတွေဖြစ်လာတယ်ဆိုတဲ့အကြောင်းတရားကိုလည်းပဲသူကသဘောပေါက်လာတယ်ဆိုပါတော့ဒီလေလေးဖြစ်နေတာလည်းပဲလူရဲ့စိတ်ကြောင့်ဒီလေလေးဟာရှုသွင်းမှုဖြစ်နေတယ်ဆိုတော့စိတ်ဟာအကြောင်းတရားပဲလို့ကိုသိနိုင်တဲ့အကြောင်းတရားထိုစိတ်ကစိတ်ကြောင့်ဖြစ်ပေါ်လာတဲ့ဝါယောဓာတ်ကလေးဟာနာသီးပြားကိုလာထိတဲ့အခါအဲ့ဒီထိမှုကြောင့်ထိမှန်းသိလိုက်တဲ့အသည့်လေးကပေါ်လာရတယ်ငကိုကရှိနေတာမဟုတ်ဘူးဆိုတဲ့အသည့်လေးတွေလည်းဝင်လာတယ်ရှင်းလင်းသိလာတယ်အဲ့ဒီမှာခုနကသဘာဝလက္ခဏာလေးတွေကိုလေရဲ့လှုပ်ရှားမှုသဘောကာယပတာရရဲ့လေကိုဒီထိနိုင်တဲ့သဘောထိလို့သိတဲ့သဘောဒီသဘာဝလေးတွေကိုသိတဲ့အဆင့်ကဒီအဆင့်လေးသိလိုက်တာနဲ့ငါထင်းနေတဲ့တတ္တဝါဆိုတာမရှိပါလားဒီ၃မျိုးပဲရှိနေတာပါလားလို့သဘောပေါက်လာတယ်အဲ့တော့ဒီယုံနဲ့နံဒီနှမျိုးတည်းပဲရှိနေတယ်လို့သဘောပေါက်ပြီးတော့တတ္တဝါရှိတယ်ဆိုတဲ့အထင်ကြီးဟာပျောက်လာအဲ့ဒါလို့ပျောက်လာပြီးတဲ့အခါမှာဆိုင်ရာအကြောင်းကြောင့်ဒါတွေကလည်းပဲဖြစ်နေတယ်ဆိုတဲ့အကြောင်းတရားကိုပါသိရှိနားလည်လာတယ်အဲ့ဒီသိရှိနားလည်လာတာကိုဒါပစ္စယပရိက္ခညာခုနကနာမရူပပရိစ္ဆေဒညာလို့စာလို့ပြောတဲ့အခါအဲ့လိုပြောတာပေါ့အဲ့တော့ဒုတိယရဲ့တဏ္ဍာမှာယုံနဲ့နာနှမျိုးပဲရှိတယ်လို့သ
တတ္တဝါဆိုတဲ့အတွေးတွေဟာလုံးဝပျောက်သွားပြီလို့ဆိုလိုက်တာနဲ့တပြိုင်နက်နာမရူပပရိစ္ဆေဒညာသင်္ခါရတရားတွေကိုပိုင်ပိုင်နိုင်နိုင်သိတဲ့ပစ္စယပရိက္ခသင်္ခါရပရိစ္ဆေဒညာဆိုတာကိုယ်တဏ္ဍာမှာဖြစ်လာအကြောင်းတရားတွေကိုပါသိလိုက်တာနဲ့တပြိုင်နက်အကြောင်းပဲဖြစ်တာမဟုတ်ဘူးအကြောင်းကြောင့်ဖြစ်တယ်လို့သိလိုက်တာနဲ့တပြိုင်နက်တန်တရားတွေလည်းကင်းသွားတယ်အဲ့ဒီဉာဏ်နှမျိုးနာမရူပပရိစ္ဆေဒညာနဲ့ပစ္စယပရိက္ခညာဆိုတာရှုမှတ်ရမယ့်အာယုန်တွေကိုပိုင်ပိုင်နိုင်နိုင်သိတဲ့အပိုင်းမို့သူ့ကိုညာတပရိညာအဆင့်လို့ပြောတာအဲ့ဒီညာတပရိညာအဆင့်ကိုကြော်ပြီးတဲ့နောက်မှာမမြဲဘူးဆိုတာတွေကိုသွားပြီးတော့တွေးတယ်ဆိုလို့ရှိရင်အဆင့်ကြော်တယ်လို့ခေါ်တယ်ရှင်သန္နမထေမြတ်ဟာအဲ့ဒီညာတပရိညာပိုင်းကိုပိုင်ပိုင်နိုင်နိုင်မသိဘဲနဲ့သူကအဆင့်ကြော်ပြီးတော့အနိစ္စဒုက္ခအနတ္တဆိုတာတွေကိုသူကစဉ်းစားတဲ့အခါမှာငါလည်းအနိစ္စဆိုတာသိတာပဲဒုက္ခဆိုတာလည်းသိတာပဲအနတ္တဆိုတာလည်းသိတယ်သူ့ရဲ့စိတ်ဟာကိလေသာတွေကလွတ်မသွားနိုင်ဘူးဘာကြောင့်လဲလို့ဆိုတာသူကပစ္စယပရိက္ခဉာဏ်တို့နာမရူပပရိစ္ဆေဒဉာဏ်တို့ကိုပိုင်ပိုင်နိုင်နိုင်မလေးကျင့်မဲနဲ့အထက်ဉာဏ်တွေကိုသူကတက်ဖို့ကြိုးစားတဲ့အခါမှာသူကတရားမရဘဲနဲ့ဖြစ်နေတယ်အဲ့ဒါကိုသိလို့ရှင်အနန္ဒမထေရမြတ်ကပရိစ္ဆသမုပ္ပါဒ်နဲ့အကြောင်းတရားတွေကိုပါပိုင်ပိုင်နိုင်နိုင်သိဖို့အတွက်သူ့ကိုဟောပေးလိုက်တဲ့အခါမှာသူဟာလမ်းကြောင်းမှန်သွားတယ်ပေါ့ဒါကြောင့်မို့လို့ဝိပဿနာတစ်ခုကျင့်စဉ်ကိုကျင့်မယ်ဆိုလို့ရှိရင်ဟောဒီညာတပရိညာအပိုင်းမှာရှုเสียအာယုန်တွေကိုပိုင်ပိုင်နိုင်နိုင်သိအောင်ကြိုးစားတာအဲ့ဒါညာတပရိညာညာတပရိညာဆိုတာဖြစ်မှုပြက်မှုကိုမသိသေးဘူးအဲ့ဒီအချိန်မှာသဘာဝတရားတွေကိုပဲမိနေသေးတယ်ဟောယုတ်ဆိုတာဒီလိုပဲနာမ်ဆိုတာဒီလိုပဲပထဝီဆိုတာဒီလိုပဲအာဘောဆိုတာဒီလိုပါလားတေဇောဆိုတာဒီလိုပါလားဝါယောဆိုတာဒီလိုပါလားလို့သဘာဝလေးလက္ခဏာလေးတွေသိလာတယ်ဖတ်တာရဲ့သဘောတွေဝေဒနာရဲ့သဘောတွေတင်ညာရဲ့သဘောတွေစိတ်ရဲ့သဘောတွေပိုင်ပိုင်နိုင်နိုင်သိလာတဲ့အခါသိလာပြီးတဲ့နောက်အကြောင်းကိုပါပိုင်းခြားပြီးတော့သိလာပြီးဆိုလို့ရှိရင်ဒါညာတပရိညာအဆင့်ပိုင်ပိုင်နိုင်နိုင်ဖြစ်လာပြီလို့ဒီလိုပြောတာအဲ့ဒီညာတပရိညာအဆင့်ကိုကြိုးစားဖို့လိုအပ်တယ်ပေါ့ဝိပဿနာကျင့်စဉ်အားထုတ်ပြီးဆိုရင်အဲ့ဒီအဆင့်ကိုကြိုးစားအဲ့ဒီအဆင့်ရောက်ပြီးတဲ့အခါမှာဆက်ပြီးတော့လောက်ရမယ့်ဟာပါလဲလို့ဆိုလို့ရှိရင်တိရဏပရိညာလို့ခေါ်တယ်အဆင့်မြင်အမြင်ဟာမြင့်လာတယ်တိရဏပရိညာဆိုတာပါလဲလို့ဆိုရင်ကိုသိတဲ့ခေါဏကရုပ်တရားနံတရားတွေဟာဖြစ်လာပြီးတဲ့နောက်ပျောက်သွားတယ်မဖြစ်ခင်ကလည်းတဏှာထဲမှာစုနေတာမရှိဘူးအကြောင်းကြောင့်ဖြစ်ပေါ်လာတယ်ဖြစ်ပေါ်လာပြီးတဲ့နောက်လည်းလုံးဝပျောက်ကွယ်ပြီးတော့သွားတယ်တဏှာမှာသွားပြီးစုဝေးတည်ရှိနေတာမဟုတ်ဘူးလို့အနိစ္စရဲ့သဘောတရားမမြဲတဲ့သဘောတရားဖြစ်ပြီးပြက်လာတဲ့သဘောတရားတွေနဲ့ခုနကအာယုန်တွေပေါ်မှာရှုမှတ်ရမယ်အဲ့ဒါကြတော့တာမညလက္ခဏာလို့ခေါ်တယ်တာမညဆိုတာလူတွေကနားလဲတာတစ်မျိုးဖြစ်တယ်တာမညဆိုတဲ့အဓိပ္ပာယ်ကဝိသေသနဲ့တွဲတဲ့တာမညမဟုတ်ဘူးဒီနေရာကတာမညရဲ့သဘောကဘာလဲလို့ဆိုရင်အားလုံးဆိုင်တဲ့အမှတ်အသားလို့ပြောတာသင်္ခါရတရားအားလုံးနဲ့ဆိုင်တယ်ခုနတုန်းကသဘာဝလက္ခဏာဆိုတာတစ်ခုစီတစ်ခုစီနဲ့သာသက်ဆိုင်တယ်အားလုံးနဲ့မဆိုင်ဘူးတာမညလက္ခဏာကျတော့အားလုံးနဲ့ဆိုင်သင်္ခါရတရားအားလုံးဟာမမြဲဘူးဆိုတာဒီလိုသိတာလားတော့အားလုံးနဲ့ဆိုင်တဲ့လက္ခဏာဆိုတာအနိစ္စဒုက္ခအနတ္တလို့ဆိုတဲ့ဒီအမှတ်အသား၃မျိုးကိုပြောတာအဲ့ဒီအမှတ်အသား၃မျိုးဟာသင်္ခါရတရားတိုင်းမှာရှိတယ်ဆိုတာကိုကမြင်လာအောင်ရှုမြင်တတ်ဖို့လိုလာတယ်ပေါ့အဲ့ဒီအနိစ္စဒုက္ခအနတ္တကိုရှုမြင်တတ်ပြီးဆိုတော့မှဝိပဿနာဟာစတင်ပြီးတော့ဖြစ်ပေါ်လာတယ်လို့ဒီလိုဆိုတယ်ခုနကဉာဏ်တစ်ခုကဝိပဿနာရဲ့အခြေခံပဲရှိသေးတယ်ညာတပရိညာဆိုတာဝိပဿနာရဲ့အာယုံကိုရအောင်ယူထားခြင်းသာရှိတယ်အဲ့ဒီအာယုံရဲ့သဘာဝကိုဒီတာမညလက္ခဏာတွေကိုမမြင်သေးဘူးအဲ့တော့အခုမြင်အောင်ကြည့်လိုက်တဲ့အခါကျတော့မှဒါကြတော့မှလက္ခဏာရာမဏိကဝိပဿနာလို့ခေါ်တယ်အနိစ္စဒုက္ခအနတ္တဆိုတဲ့ဒီအမှတ်သားတွေပေါ်မှာစိတ်ကရောက်ပြီးတော့သိနေတဲ့အသိပညာတစ်ခုတဲ့
အဲ့ဒါစပြီးတော့ဖြစ်လာတယ်အဲ့တော့ဒါရင့်တန်လာအောင်အကြမ်းပြင်းစဉ်းစားတာလဲလောက်ရတယ်သမထနာဉာဏ်ဆိုတာမမြဲတဲ့သဘောတွေကိုမြဲတမ်းတတိထားပြီးတော့စဉ်းစားနေရစဉ်းစားမှုလောက်ရတယ်ထင်ရှားတာလေးတွေကိုကြည့်ပြီးတော့စဉ်းစားလို့ရတယ်ဆိုပါစို့ကြားနေတဲ့အတန်လေးတစ်ခုကိုကြားရင်နားထောင်ရင်ကနေစဉ်းစားကြည့်လိုက်လို့ရှင်ပထမပေါ်လာတဲ့အတန်လေးပျောက်ပြီးဒုတိယအတန်ပေါ်လာတယ်ဒုတိယအတန်ပျောက်တော့တတိယအတန်ပေါ်လာတယ်တတိယအတန်ပျောက်တော့သရုတ်ထအတန်ပေါ်လာတယ်ရှေ့ပိုင်းအတန်တွေကပျောက်ပြီးနောက်တော့အတန်တွေပေါ်လာတယ်ဆိုတာအာယုံပြုတ်ပြီးတော့ကြည့်လို့ရတယ်ပေါ့ပျက်စီးနေတယ်ဆိုတဲ့သဘောဟာကြည့်လို့ရဥပမာမဲ့မြေကြီးကိုသွားကြည့်လိုက်မယ်ဆိုရင်ရေပြင်ကြီးပဲတာမန်ကြည့်တဲ့ပုဂ္ဂိုလ်ကရေပြင်ကြီးပဲမြင်မယ်သေးသေးချာချာအသေးစိတ်ကြည့်တဲ့အခါအဲ့ဒီရေတွေရဲ့ရွေလျားနေတဲ့သဘောကိုမြင်သွားမှာပေါ့ထို့တူပဲခန္ဓာကိုယ်ကိုကြည့်တဲ့အခါမှာတာမန်အနေထားနဲ့မကြည့်ပဲနဲ့ငါခန္ဓာကိုယ်ဟာဖြစ်ပြီးတော့ပြက်နေတာပါလားဆိုတဲ့အနေအထားတစ်ခုကိုမြင်အောင်ကြည့်ဖို့လိုတယ်ပေါ့ကိုယ်စိတ်ကလေးတွေဟာလည်းရွေရှားပြီးသာဝရပြောင်းလဲနေတဲ့အရာတွေသာဆိုတာမြင်လာတယ်စိတ်ရွေရှားပြောင်းလဲနေတယ်လို့ရုပ်ဟာလည်းပဲရွေရှားပြောင်းလဲနေတယ်ဆိုင်ရာတက်တန်းလေးကုန်တာနဲ့ဒါတွေကဖြစ်ပြီးတော့ပြက်နေတာပဲဖြစ်တာကအကြောင်းတိုက်ဆိုင်လို့ဖြစ်လာတာပြီးတော့ပျောက်သွားတယ်ဆိုတဲ့သဘောလေးတွေကိုစဉ်းစားပြီးတော့ဆင်ញင်သုံးသပ်နိုင်တာစုပေါင်းပြီးတော့သုံးသပ်နိုင်တာခုနကြားနေတဲ့အတန်တွေမရှိတော့ဘူးပျောက်သွားပြီဟောအခုကြားနေတာကခုနအတန်မဟုတ်ဘူးအဒီကြားပြီးတော့နောက်ထပ်ကြားတဲ့အတန်လဲပြီးခဲ့တဲ့တုန်းကကြားခဲ့တဲ့အတန်မဟုတ်ဘူးဒါကအသစ်အကြောင်းနဲ့အသစ်ဖြစ်ပေါ်လာတဲ့အရာပဲလို့ဒီလိုမြင်အောင်ဆင်ញင်သုံးသပ်ပြီးတော့ခြုံငုံပြီးတော့သုံးသပ်တဲ့နည်းကိုကလာပတာမတနာလို့ခေါ်တယ်အဲ့ဒီဝိပဿနာကလာပတာမတနာနည်းနဲ့ခြုံငုံပြီးတော့အလုံးသင်္ခါရတရားတွေဟာဒီလိုပဲလို့ခြုံငုံသုံးသပ်တာနောက်နေယဝိပဿနာဆိုတာဒါပြက်တယ်လို့ကျန်တာတွေလည်းပြက်နေတာပဲလို့အနုမာနနည်းနဲ့ရှုနိုင်ရမယ်အဲ့ဒီလိုသင်္ခါရတရားတွေကိုမြင်ပြီးတဲ့အခါမှာအနိစ္စလို့မြင်လာတယ်ဒုက္ခလို့မြင်လာတယ်အနတ္တလို့မြင်တယ်အဲ့တော့အဲ့ဒီမှာအနိစ္စလို့မြင်လိုက်တာမမြဲဘူးလို့မြင်လိုက်တာ ਨੇ တပြိုင်နဲ့နောက်ကဒုက္ခဆိုတာလည်းမြင်လာတယ်အနတ္တဆိုတာလည်းမြင်ဒီသုံးခုကဆက်ဆက်နေတယ်တခုမြင်တာနဲ့အားလုံးဟာမြင်သွားနိုင်တယ်လို့ဒီလိုပြောတာဘာဖြစ်လို့တုံးဆိုတော့အနိစ္စဆိုဒီမှာအကြောင်းတစ်ခုကိုမှီပြီးတော့ငကောကမရှိဘဲနဲ့ပေါ်လာတယ်ပေါ်လာပြီးတော့နောက်ပျောက်သွားတယ်အဲ့ဒီအရာကသင်္ခါရတရားတွေမှာအမြဲတမ်းကပ်ပြီးတော့အနှောက်အယှက်ကြီးတစ်ခုဖြစ်နေတယ်ဆိုပါတော့ပို့ပြီးတော့ထင်ရှားအောင်ဘုန်းကြီးတို့ဥပမာနဲ့ကြည့်မယ်ဆိုရင်စောင်းတန်ကလေးတစ်ခုနားထောင်နေတဲ့အခါမှာကြည့်အဲ့ဒီစောင်းတန်ကလေးဟာစောင်းကြိုးထဲမှာရှိနေသလားစောင်းအိုးထဲမှာရှိနေသလားတီးတဲ့လူရဲ့လက်ထဲမှာရှိသလားသို့မဟုတ်ပတ်ဝန်းကျင်မှာရှိနေတာလားလို့ဆိုလို့ရှိရင်ဘယ်နေရာမှမရှိဘူးဆိုတာသိကြတယ်ဘယ်နေရာမှမရှိဘဲနဲ့ဒီစောင်းတန်ကဘယ်လိုလုပ်ပေါ်လာရတယ်လဲဆိုရင်ကျိုးရဲ့အိုးရဲ့တီးတဲ့လူရဲ့လုံလပြောကရဲ့ဟောအကြောင်းသုံးခုပေါင်းလိုက်မှဒါလေးကပေါ်လာတယ်ငကောရှိနေတာပေါ်တာမဟုတ်ဘူးမရှိတာပေါ်တာပေါ်လာပြီးတဲ့နောက်မှာဒါလေးကလုံးဝပျောက်ကွယ်သွားပြန်တယ်ပျောက်ကွယ်သွားတယ်ဆိုတာပြန်မလာတော့တဲ့အနေနဲ့ပျောက်သွားတာနောက်ထပ်တီးလို့ပေါ်တဲ့အတန်ကနောက်အကြောင်းနဲ့နောက်အတန်ပဲသို့တော့အလားတူတော့ဖြစ်ချင်းဖြစ်တာပေါ့အလားတူကိုကမျက်စိလဲပြီးတော့အရင်အတန်ပဲလို့ဒီလိုပြောကြတာဟုတ်တကယ်တော့အရင်တန်နဲ့သူ့အကြောင်းနဲ့သူပြီးသွားပြီအခုကနောက်တီးတာနောက်အတန်နဲ့နောက်အကြောင်းပဲအဲ့ဒါလို့သဘာဝတရားတွေရဲ့ဒီမမြဲတဲ့သဘောကိုပိုင်ပိုင်နိုင်နိုင်သိလာပြီဆိုတဲ့အခါမှာအနိစ္စမြင်လာတာနဲ့တပြိုင်နက်ဒီဖြစ်ပြီးတော့ပြတ်သွားတာဟာကြီးကအမြဲတမ်းနှိမ့်ဆက်ပြီးဒုက္ခပေးနေတာပါလားနှောက်ယှက်နေတာပါလားလို့မြင်တာဟာဒါဒုက္ခလို့ခေါ်တာစိတ်ပြည့်စရာကြီးလို့မြင်လာရင်ဒါဒုက္ခလက္ခဏာကိုမြင်တယ်လို့ခေါ်တာပဲဖြစ်ပြနေတာကြီးကိုမြင်လာတဲ့အခါမှာစိတ်ပြည့်စရာကြီးဖြစ်လာတယ်ဒုက္ခလက္ခဏာအဲ့စိတ်ပြည့်စရာကြီးဖြစ်လာတဲ့အရာတစ်ခုကို
ငါအလိုကြဖြစ်နိုင်မလားလို့စဉ်းစားရင်ဘာမှမဖြစ်နိုင်ဘူးကိုလုံးနိုင်တာတခုမှမရှိဘူးသူ့သဘာဝအတိုင်းဖြစ်နေတယ်လို့မြင်လိုက်တာအနတ္တကိုမြင်လိုက်တာနောက်တစ်ခုကအနတ္တမြင်ပုံလေးကသူကမမြဲတဲ့သဘောတရားကြီးကိုမြဲအောင်သူ့ဟာသူလည်းမလုပ်နိုင်ဘူးသူမမြဲတာကိုပဲသူ့ဟာသူဘာမှမစွမ်းဆောင်နိုင်ဘူးအခိုက်အတန့်လေးမှာအကြောင်းကြောင့်ပေါ်လာပြီးတော့သူကပျက်စီးသွားတယ်မမြဲတဲ့သဘောတရားကြီးကသူများကိုမြဲအောင်ဘယ်လိုလုပ်ပေးနိုင်မှာတော့ဘယ်လိုမှကိုတောင်မှမမြဲပဲနဲ့သူများကိုမြဲအောင်ဘယ်လိုမှလုပ်မပေးနိုင်ဘူးဆိုတဲ့စွမ်းအားတတ္တိမရှိဘူးဆိုတဲ့ဒီသဘာဝကိုဆင်ញင်စဉ်းစားတာဟာအနတ္တကိုမြင်တာပဲနောက်တစ်ခုအနတ္တမြင်ပုံတစ်ခုကဒီယုတ်တရားနံတရားတွေဟာရုပ်သက်သက်နံသက်သက်မြတာဖြစ်တယ်ဖြစ်ပြီးပျောက်သွားတဲ့သဘာဝတွေသာဖြစ်တယ်ဒီထဲမှာငါလို့ပြောစရာလည်းမရှိဘူးငါဟာလို့ပြောစရာလည်းမရှိဘူးဘယ်ဟာကိုငါဟာပြောမှာတော့ပြောလို့ရတာတခုမှမရှိဘူးလို့ဒီလိုမြင်လို့ရှိရင်ဒါတုံညလို့မြင်တာခေါ်တယ်ဘာမှမရှိဘူးလို့မြင်လိုက်တဲ့တုံညဆိုတဲ့အမြင်ဟာအနတ္တရဲ့အမြင်ပဲပေါ့အဲ့တော့အနိစ္စဒုက္ခအနတ္တမြင်တဲ့နေရာမှာမြင်ပုံမြင်နည်းတွေမတူကြဘူးပေါ့ဒါကြောင့်မို့လို့ဝိသုဒ္ဓိမေမှာတော40ဆိုတာပေးထားတာရှိတယ်တောဆိုတာကအနိစ္စတောဒုက္ခတောအနတ္တတောဆိုတဲ့ဒီအချင်းရာဒီတောဆိုတဲ့အဓိပ္ပာယ်ကအချင်းရာအနိစ္စအချင်းရာဒုက္ခအချင်းရာအသင်္တရံဖြစ်ပုံအချင်းရာလေးတွေကိုတောလို့ပြောတာဒီနေရာမှာနော်အဲ့ဒီသဘာဝရှုပုံရှုနည်းအချင်းရာလေးတွေအများကြီးပဲအနိစ္စလို့မြင်တယ်ဆိုတာမခိုင်မာရင်လည်းအနိစ္စလို့မြင်တယ်နော်ဖြစ်ပေါ်ပြီးပျောက်သွားတာကိုလည်းအနိစ္စလို့မြင်တယ်ဒုက္ခလို့မြင်တာကြတော့ယောဂကြီးလို့မြင်တယ်ဆိုရင်လည်းဒုက္ခမြင်တာပဲကိုယ်တဏ္ဍာမှာစူးဝင်နေတဲ့စူးညောင်ကြီးလို့မြင်တယ်ဆိုရင်လည်းဒုက္ခကိုမြင်တာပဲတစ္ဆက်နေတယ်လို့မြင်တာလည်းပဲဒုက္ခကိုမြင်တယ်လို့ခေါ်တယ်အနတ္တမြင်ပုံကြတော့ဒီသဘာဝတရားတွေဟာငါမှမဟုတ်ပဲတစိမ့်တရားကြီးပဲလို့မြင်တာလေအနတ္တလို့မြင်တာပဲဒီထဲမှာငါဟာလို့ထောက်ပြစရာတခုမှမရှိဘူးသူကသူဖြစ်နေတာလို့မြင်တာလည်းပဲအနတ္တကိုမြင်တယ်လို့ပြောတာအဲ့ဒါလို့မြင်ပုံမြင်နည်းတွေဟာဘယ်လိုပဲမြင်သမျှဟာဒါအနိစ္စဒုက္ခအနတ္တလို့ဒီ၃မျိုးထဲမှာမြင်တာပဲပေါ့အဲ့ဒါလို့မြင်လာလို့ရှိရင်ဒါဝိပဿနာဉာဏ်ဆိုတာတက်လာတဲ့အခါကျတော့တိရဏဆိုတာဆုံးဖြတ်ချက်ချလာအသိဉာဏ်တစ်ခုကခုနကသိယုံသိတာရုပ်ကိုသိတယ်နာမ်ကိုသိတယ်သိယုံသိတယ်တိရဏပရိညာကြတော့ဆုံးဖြတ်ချက်ကလေးတွေပါလာတယ်ဘယ်လိုဆုံးဖြတ်လာတော့ဆိုမမြဲဘူးလို့ဆုံးဖြတ်လာတယ်ဆင်းရဲတယ်လို့ဆုံးဖြတ်လာတယ်ဆုံးဖြတ်ချက်ကလေးတွေသူကအဲ့ဒါလို့ဆုံးဖြတ်ချက်ကလေးတွေချနိုင်လာတယ်ပေါ့အဲ့ဒါလို့ဆုံးဖြတ်ချက်တွေချနိုင်လာတယ်ဆိုတဲ့ဝိပဿနာဉာဏ်အဆင့်နှစ်ခုကသမထနာဉာဏ်နဲ့ဥရိယဗျာဉာဏ်ကိုခေါ်တာတဲ့အဲ့ဒီနှစ်ခုရောက်လာလို့ရှိရင်ကိုဟာဒုတိယအဆင့်ဖြစ်တဲ့တိရဏပရိညာပိုင်းကိုရောက်လာပြီလို့ဒီလိုပြောရမှာပေါ့ညာတပရိညာပိုင်းခိုင်ခိုင်မာမာတိဆောက်ပြီးတဲ့အခါမှာတိရဏပရိညာပိုင်းရောက်လာပြီအဲ့ဒီကနေဆက်ပြီးတော့ကြိုးစားတဲ့အခါမှာပါဟနပရိညာလို့ခေါ်တယ်ပါဟနဆိုတာဖယ်ရှားလိုက်တာတွန်းလှန်ဖယ်ရှားဖြောက်ပလိုက်တာပေါ့ဖြောက်နိုင်လာတယ်ပေါ့ခုနကအမှန်မြင်လာတဲ့အခါကျတော့အနိစ္စလို့မြင်လာလို့ရှိရင်တစ်သလုံးထင်လာတဲ့မြဲတယ်လို့ထင်လာတဲ့အထင်ကြီးကပျောက်သွားတယ်ဒုက္ခလို့မြင်လာတဲ့အခါမှာတစ်သလုံးချမ်းသာတယ်လို့ထင်လာတဲ့အထင်ကြီးကပျောက်သွားတယ်ငါပိုင်တယ်လို့တစ်သလုံးထင်လာတဲ့အတ္တတင်ညာဟာအနတ္တလို့မြင်လိုက်တဲ့အချိန်ကစပြီးတော့ပျောက်သွားတယ်နှစ်သက်เสียကြီးလို့တစ်သလုံးထင်လာခဲ့တာဟာညီငွေเสียကြီးလို့မြင်လာတဲ့အခါမှာနှစ်သက်เสียဆိုတာကိုဖြောင်းနိုင်သွားတယ်ပေါ့သိမ့်ပိုက်ဖို့ကြိုးစားလာတဲ့အနေအထားတွေကိုစွန့်လွတ်မှုကနေပြီးတော့ဖျောက်သွားတယ်အဲ့ဒါလို့ဖယ်ရှားပြီးတော့မြင်သွားတဲ့ဝိပဿနာဉာဏ်အဆင့်တွေကြတော့ပါဟနပရိညာလို့ခေါ်တယ်အဲ့ဒီပါဟနပရိညာကဘယ်ကနေစတော့ဆိုဘင်ကဉာဏ်ကနေပြီးတော့စတာပေါ့နောက်ဆုံးလောကီပရိညာအနေနဲ့ပြောမယ်ဆိုလို့ရှိရင်သင်္ခါရုပ္ပကဉာဏ်အထိအောင်ပေါ့အဲ့ဒီအဆင့်ကလည်းပဲဒီမှားယွင်းတဲ့အယူဆတွေကိုဖယ်ရှားပြီးတော့ဖြစ်လာတဲ့ဉာဏ်တွေပေါ့ဉာဏ်ရည်ဉာဏ်သွေးတွေတက်လာတယ်ဆိုတဲ့ပါဟနပရိညာပိုင်းပဲနောက်ဆုံးမှာသင်္ခါရတရားတွေနဲ့ပတ်သက်ပြီးတော့
လုံးဝရှင်းရှင်းကြီးမြင်ပြီးတော့မှားယွင်းတဲ့အတွေးတွေအလုံးပြောက်သွားပြီးဆိုင်ရာကိလေသာတွေကိုဖယ်ရှားပစ်လိုက်နိုင်ပြီမက်စိတ်ဖို့စိတ်မဉ္ဇဉ်ဖို့ဉဏ်ရလာပြီဆိုတဲ့အခါကျမှဒီလုပ်ငန်းဟာပြီးဆုံးတာမဟုတ်အဲ့လိုမဟုတ်သေးလို့ရှိရင်ဒီဝိပဿနာကျင့်စဉ်တစ်ခုဟာမပြီးသေးဘူးအဲ့တော့ဝိပဿနာကျင့်စဉ်ဆိုတာဘယ်လောက်ကျင့်ရမှာတုံးလို့မေးရင်တစ်သက်လုံးကျင့်ရမှာဘယ်အချိန်ကျင့်ရမှာတုံးဆိုအချိန်မရွေးကျင့်ရမှာကိုယ်တဏ္ဍမှာဒီဝိပဿနာက3မျိုးရှိတယ်ပေါ့အခုကအဆင့်3မျိုးကိုပြောတာအဆင့်3မျိုးကညာတပရိညာအဆင့်တိရဏပရိညာအဆင့်ဘာဟာနာပရိညာအဆင့်လို့အဆင့်30နဲ့သွားတယ်အဆင့်ကျော်ပြီးတော့မလုပ်ရဘူးညာတပရိညာအဆင့်ဆိုတာဝိပဿနာရဲ့အာယုန်နဲ့ပတ်သက်ပြီးတော့ပိုင်နိုင်သိအောင်လုပ်တာတိရဏပရိညာရဲ့အဆင့်ဆိုတာဆုံးဖြတ်ချက်ချနိုင်တာအဲ့ဒါတွေနဲ့ပတ်သက်ပြီးတော့မမြဲတဲ့သဘောဆင်းရဲတဲ့သဘောကိုမပိုင်တဲ့သဘောဆိုတဲ့တာမညာလက္ခဏာရှုထောင့်ကဆုံးဖြတ်ချက်ချနိုင်တာပါဟနာပရိညာအဆင့်ဆိုတာအထင်တွေအမြင်တွေမှားယွင်းလာတဲ့အယူဆတွေကိုဖယ်ရှားသွားနိုင်တာဟော30ပိုင်နိုင်သိတဲ့အဆင့်ကနေပြီးဆုံးဖြတ်နိုင်တဲ့အဆင့်ကိုရောက်သွားတယ်ဆုံးဖြတ်နိုင်တဲ့အဆင့်ကနေပြီးတော့အမှားတွေကိုဖယ်ရှားပြနိုင်တဲ့အဆင့်ကိုရောက်သွားတယ်ဟောအဲ့ဒီအဆင့်ရောက်သွားမှဒီဝိပဿနာဉာဏ်ဟာမဲ့ဉာဏ်ရဲ့အကြောင်းတရားဖြစ်လာမယ်တဲ့မဲ့ဉာဏ်ရဖို့ရအတွက်မဲ့ဉာဏ်ဆိုတာလောက်ရတဲ့အလုံးမဟုတ်တော့ဘူးကိုလောက်ရမှဝိပဿနာဉာဏ်ပဲမဲ့တရားလိုချင်ဝိပဿနာပဲလောက်ရအလင်းအောင်လိုချင်လို့ရှိရင်ဘာလို့ရတော့မိထွန်းတာပဲပေါ့နော်မှန်ပါပါဗျာဟိုအလင်းကိုကမိမထွန်းမဲ့နဲ့ငါအလင်းရခြင်းနဲ့ဆိုလို့မရဘူးလေမှန်ပါပါအဲ့တော့အကျိုးတစ်ခုဟာအကြောင်းတရားကိုအထောက်ရတာပဲအဲ့တော့ဝိပဿနာဉာဏ်ကိုအထောက်ရင်ကနေပြီးတော့မဉဏ်ဖုန်ဉဏ်ဆိုတာမျက်မှောက်ပြုရတဲ့အရာတစ်ခုဖြစ်တယ်ပေါ့အဲ့တော့ဝိပဿနာကို3မျိုးခွဲထားတာရှိတယ်ဝိပဿနာတစ်ခုကသင်္ခါရတရားတွေကိုပိုင်နိုင်သိတဲ့ဝိပဿနာကသင်္ခါရပရိက္ခဏနဝိပဿနာလို့ခေါ်တယ်သင်္ခါရတရားတွေကိုပိုင်းခြားပြီးတော့သိတဲ့ဉာဏ်အဲ့ဒီဉာဏ်ကဒီထက်မြက်သည်ဖြစ်စေမထက်မြက်သည်ဖြစ်စေဝိပဿနာဉာဏ်မှန်သမျှသည်မဲ့ဉာဏ်ကိုဥတည်ပြီးတော့နောက်ဆုံးကမဲ့ဉာဏ်ကိုပဲဖြစ်ပေါ်စေနိုင်တယ်တဲ့။အော်ထက်တန်တဲ့နောက်ဝိပဿနာဉာဏ်တစ်ခုကဘာတော့ဆိုရင်ဖလားသမပတ္တိသောတပန်ဖြစ်လို့သောတပတ္တိဖို့ဝင်စားခြင်းနဲ့အဲ့ဒီအဆင့်ကိုပြန်ရောက်ခြင်းနဲ့ပြန်သွားခြင်းနဲ့တဂရဂံဖြစ်လို့တဂရဂမိဖို့အနာဂံဖြစ်လို့အနာဂမိဖို့ယန္တာဖြစ်လို့ရတ္တဖို့ပြန်ပြီးတော့ဝင်စားခြင်းနဲ့ဆိုရင်လေဟောဒီဝိပဿနာကပဲသွားတယ်အဲ့ဒီဝိပဿနာကြတော့ဖလားသမပတ္တိဝိပဿနာလို့ခေါ်တယ်သူကြတော့ထက်မြက်မှပဲရတယ်နှုတ်နေရင်ဖို့ဝင်စားလို့မရဘူးသူကကိုယ်ဝိပဿနာထက်မြက်ဖြစ်အောင်ဘယ်လိုလုပ်ရလေ့ကျင့်ရမှာပဲနောက်တစ်ခုဝိပဿနာတစ်ခုကတော့ဘာလို့ဆိုရင်និရောဓသမပတ္တိအတွက်ဝိပဿနာအဲ့ဒီនិရောဓသမဘတ်ဆိုတာတော့အနာဂတ်နဲ့ယဟန္တာပဲဝင်စားလို့ရတယ်အနာဂတ်ယဟန္တာလည်းပဲဆံရပြီးသားသမထဝိပဿနာဇုံနဲ့ကျင့်ထားတဲ့ပုဂ္ဂိုလ်သာဝင်စားလို့ရတယ်ဘဝတစ်ခုမှာစိတ်ကိုခဏရပ်တန့်ပြစ်တဲ့နိစ္စနဲ့ဟာအမှန်တမ်းခက်ခဲတာပေါ့တာမန်နဲ့ပဲလွယ်မလဲအသိစိတ်တွေကိုရပ်တန့်ပလိုက်တာအရှိန်အဟုန်နဲ့သွားနေတဲ့စီးနေတဲ့အရာကြီးတစ်ခုခိတ္တခဏရပ်ပလိုက်တာစိတ်တွေကိုရပ်ပလိုက်တယ်အဲ့ဒါလိုယတနာထားနိုင်တဲ့စွမ်းရတတ္တိရှိတဲ့និရောဓသမဘတ်ဆိုတဲ့ဟာဝိပဿနာဟာသူကမထက်မညံ့သိပ်ပြီးတော့လဲထက်တန်တဲ့ဝိပဿနာမဖြစ်เสียရဘူးသိပ်ပြီးတော့ပြောညံ့တဲ့ဝိပဿနာလည်းမရှိเสียရဘူးအလဲအလန့်ကိုသူကသွားရတယ်တဲ့သွားမှကိုလုံးချင်တဲ့အလုပ်ဟာရတယ်ဟုတ်တာပေါ့ရွှေကိုတန့်စင်တဲ့ပုဂ္ဂိုလ်ဟာမီးပြင်းလို့လည်းမရဘူးမီးလျှော့ပြီးလုံးလို့လည်းမရဘူးသူကရွှေရဲ့အညစ်အကြေးကိုထုတ်ချင်လို့ရှိရင်မှန်ကန်တဲ့ဒီစနစ်နဲ့သူကသွားမှအပူပေးလိုက်အေးခံလိုက်အပူပေးလိုက်အေးခံလိုက်နဲ့ဒီလိုသွားမှသူကရွှေရဲ့အညစ်အကြေးတွေဆိုတာထွက်သွားနိုင်တယ်အဲ့ဒီသဘောပဲအဲ့တော့ဒီကနေ့ကျင့်ကြံကြုတ်ကိုအထုတ်နေကြတဲ့ဝိပဿနာဉာဏ်ဆိုတာသင်္ခါရတွေကိုပိုင်နိုင်သိဖို့ကြိုးစားတဲ့ဝိပဿနာဉာဏ်ဖြစ်တယ်ဘသူရဲ့ကြိုးစားချက်ပဲဖြစ်
နိဗ္ဗာန်ရဲ့အထောက်အကူမဉ္ဇဉ်ရဲ့အထောက်အကူဖြစ်ပါတယ်အနေနဲ့အမြန်သာရောက်တာမရောက်တာအနေနဲ့အမြန်ပဲရှိတယ်အထောက်အကူမဖြစ်တဲ့ဝိပဿနာဆိုတာမရှိဘူးတဲ့ချိန်တန်လို့ရင့်တန်လာလို့ရှိရင်တဦးနဲ့တဦးကမတူညီနိုင်ဘူးအသိဉာဏ်ရင့်တန်တာနဲ့မရင့်တန်တာမတူနိုင်ဘူးမတူနိုင်သည့်အတွက်ကြောင့်ဒီရတာမရတာကိုမစင်စားပဲနဲ့လှုပ်တာမလှုပ်တာကိုပဲစဉ်းစားအောင်ကိုဟာလှုပ်နေတဲ့ပုဂ္ဂိုလ်လားခရီးတစ်ခုကသွားတဲ့အခါမှာမလှမ်းပဲနဲ့မသွားပဲနဲ့ရောက်တဲ့ခရီးဆိုတာမရှိဘူးကုန်းကြောင်းသွားပါနဲ့သွားတလန်းချင်းသွားနေဖို့လိုတယ်ခြေလမ်းတရားရောက်ရမယ့်ခရီးဆိုလို့ရှိရင်တလန်းလှမ်းထားပြီလို့ရှိရင်69လမ်းပဲကျန်တော့တယ်တလန်းမှမလှမ်းသေးတဲ့လူကအလှမ်းတရားလုံးကျန်နေမှာပဲအဲ့ဒီအလှမ်းတရားသူကသူတော့ပြေးလာမှာမဟုတ်ဘူးကိုယ့်ဘာကိုစူးစမ်းပြီးတော့လှမ်းကြအောင်မှာဖြစ်တယ်ပေါ့အဲ့တော့ဝိပဿနာကျင့်စဉ်ဆိုတာလည်းပဲဒီလိုပဲကျင့်ပြီးတော့သွားအောင်အဲ့ဒီလိုကျင့်ကြံကြိုးကိုအားထုတ်နေမှာတလန်းပြီးတလန်းဆိုတာနီးလာတဲ့သဘောပေါ့နောက်ဆုံးဟာကိုလိုချင်တဲ့မက်တေဖို့တွေကိုရရှိပြီးတော့သင်္ခါရတရားတွေလုံးဝချုပ်ငြိမ်းသွားတဲ့အဆင့်ကိုရရှိနိုင်တယ်အဲ့ဒါလိုရရှိအောင်ဘုန်းကြီးတို့တွေဟာဘာတွေလိုအပ်တယ်လဲဆိုရင်တတိတရားလိုအပ်တယ်တတိဆိုတာအာယုန်နဲ့စိတ်ကလေးပေါ်မှာအမြဲတမ်းရှင်တွဲနေဖို့အဲ့ဒီတတိရှိတဲ့အခါမှာလဲတတိလေးတစ်ခုတည်းနဲ့မပြီးဘူးတတိရှိလာပြီဆိုတဲ့အခါမှာဆင်ခြင်တုံအတိညာသဘာဝတရားတွေကိုသိမြင်နိုင်တဲ့ဉာဏ်ရည်ဉာဏ်စွမ်းရှိဖို့လိုတယ်အဲ့ဒါလို့ဖြစ်အောင်ကြိုးစားအထောက်ဖို့လိုတယ်ဒါကြောင့်မို့မဟာတတိပဋ္ဌာနာသုတ်မှာအာတာပိတမ္ပဇာနောတတိမှာကမ္မဋ္ဌာန်းတရားအထောက်ပြီဆိုရင်အာတာပိဆိုတဲ့ဝီရိယရှိရမယ်တတိမာဆိုတဲ့တတိရှိရမယ်တမ္ပဇာနာဆိုတဲ့ဆင်ញဉာဏ်နော်ဒီဉာဏ်ဆိုတာကအမတန်မှအရေးကြီးတာသူကဉာဏ်ကအလုံးကိုသိတဲ့အခါမှာသူကတတိယဆင်ញင်ပေးတယ်လို့ဉာဏ်ကနေပြီးတော့အတိမ်အနဲ့အတိုးအလျှော့ဒီသဘောတရားတွေကိုနားလည်ပြီးတော့လှုပ်ဆောင်ကြရတယ်ကားမောင်းတာတောင်မှပဲစဉ်းစားရတာပဲလေစပီးလျှောတဲ့ချိန်လျှောရမယ်တင်းတဲ့ချိန်တင်းရတယ်ဆိုတာဒါအသိဉာဏ်ကလည်းပဲနိဗ္ဗာန်ကိုသွားတယ်ဆိုတဲ့အခါမှာလည်းပဲဒီဟာအရေးကြီးတာပဲပေါ့ကိုယ့်ရဲ့အသိဉာဏ်နဲ့ကိုယ့်ရဲ့အနေထားတစ်ခုကိုမှန်ကန်အောင်ကြည့်တတ်တဲ့အသိဉာဏ်တစ်ခုတမ္ပဇာနာလို့ခေါ်တာပဲမဖြစ်စေရမယ့်အရာတွေကတော့နိဝရဏတရားတွေကိုမဖြစ်စေရဘူးဒီအာယုံပေါ်မှာလောဘဆိုတာမလာစေရဘူးဒေါသဆိုတာမဖြစ်စေရဘူးကြံတဲ့နိဝရဏတရားတွေအကုသိုလ်တရားတွေမဖြစ်စေအောင်လုပ်တာဒါကိုပဲတရားကျင့်တယ်လို့ခေါ်တာပါအဲ့တော့ဝိပဿနာအကျင့်ကိုကျင့်တယ်ဆိုတာဒီတစ်ခုတည်းသောနိလန်းပဲမြတ်စွာဘုရားဟောထားတဲ့ဒီကျင့်စဉ်အတိုင်းပဲအားလုံးဟာကျင့်ကြအမှာဖြစ်တယ်နိဗ္ဗာန်သွားခြင်းတဲ့ပုဂ္ဂိုလ်လည်းဒီလမ်းကပဲရှောက်ရတာပဲအားလုံးဟာတခုတည်းသောလမ်းလို့မြတ်စွာဘုရားဟောတယ်ဒီတခုတည်းသောလမ်းကရှောက်လို့ရှိရင်ဘုန်းကြီးတို့တွေအခုရင်ဆိုင်နေကြရတဲ့တောကတွေပရိဒေဝတွေဒုက္ခတွေဒေါမနတတွေဒီလမ်းကိုသွားလို့ရှိရင်အဲ့ဒါတွေကနေပြီးလွန်မြောက်နိုင်တယ်တဲ့ဒါတွေမကဘူးတန်တရားကစင်ကြယ်မှုမရှိလာတဲ့စိတ်ဓာတ်တွေဟာလည်းပဲစင်ကြယ်လာနိုင်တယ်နိဗ္ဗာန်သွားတဲ့လမ်းကြီးကိုလည်းဖြောင်းဖြောင်းတန်းတန်းတက်ရောက်သွားလာနေခြင်းနဲ့ဖြစ်တယ်နောက်ဆုံးကြတော့နိဗ္ဗာန်ဆိုတာကိုမျက်မှောက်ပြုနိုင်တယ်လို့ကိုယ်စီသဘောကျပြီးတော့ကျင့်ကြံကြိုးကုပ်အားထုတ်တော်မူနိုင်ကြပါစေကုန်သတည်းသာဓုသာဓုသာ